ကိစ္စတစ်ခုစင်စတစ်ဖြစ်တတ်တဲ့သူမျိုးဆိုလို့ရှိရင်တော့သူသွေးဆုံးသွားရင်လေသွေးဆုံးမီဆိုလို့ရှိရင်အမျိုးသမီးတွေဟာစိတ်ပိုင်းဆိုင်ရာရောရုပ်ပိုင်းဆိုင်ရာရောပြောင်းလဲသွားတယ်စိတ်ပိုင်းဆိုင်ရာမှာဆိုလဲတချို့ငကိုတော့အေးအေးနေတတ်တဲ့မျိုးသမီးလုံးဝတော့တာကြီးသွားတယ်ဒါမျိုးတွေရှိတယ် အေးမြဲတမ်းတက်ကြွနေတဲ့မျိုးသမီးလုံးဝမှုမိုင်းသွားတယ်စိတ်တွေထိုင်းမိုင်းသွားတယ်ပေါ့အဲ့လိုမျိုးလုံးဝမှုချင်းဂျက်စ်တွေလုံးဝဖြစ်သွားတယ်နောက်ပြီးတော့ကြတော့ကိုယ့်ရဲ့အိမ်သားကိုယ့်ရဲ့ relation နဲ့ချစ်ချစ်ခင်ခင်ရှိနေရတာနေပြီးတော့သူတို့ငါ့ကိုချစ်မှာမဟုတ်တော့ပါဘူးသူအသက်ရှာတော့မှာပဲဒါမျိုးတွေပေါ့နော်အဲ့လိုမျိုးစိတ်ခံစားမှုတွေကသူ့မှာတယောက်တည်းဖြစ်နေတယ်
ตัวเราท่านนี่เลยสรุปเลยถ้าเอาผิดเต็งเนี่ยสกาลีเปลี่ยวไปบ่าตัวเนี่ยไล่ไปเลยยังไม่ลงเนี่ยบ่เนาะไอ้ตามนี้เลยนาเลยไปอ่ะมั้ยปีแรกขาจ้ะรอมารู้ตวยซ้องจริงมาสรุปเลยเสียเอี้ยงๆหมู่นิ้งแจ้หมู่บ่เนาะไอ้ตามนี้เลยโหตัวอัตตนัยสงตัวทนาปาได้ลูกกลีนี่โหซวยส่องไปลงไปอ่ะมั้ยตามนี้เลยสิมั้ยแล้วปีแรกขาจ้ะรอมารู้ตวยส่องจริงมาสรุปเลยเสียเอี้ยงๆหมู่นิ้งแจ้หมู่บ่เนาะไอ้ตามนี้เ
ဒီသွေးဆုံးနေတဲ့သူဒီသွေးဆုံးတဲ့အချိန်ပေါ့နော်အဲ့ဒီကာလမှာဖြစ်ရတဲ့ကိုယ်ခန္ဓာခံစားမှုတွေပေါ့မကိုယ်ရေကိုယ်သွေးခန်းချောက်လာတာတွေအဲဒါမျိုးလေးတွေဆိုလို့ရှိရင်လည်းကိုယ့်ရဲ့ relationship changes အဲ့ဒီခါကျမှနှစ်ယောက်ဖေးမတိုင်ပင်ပြီးတော့မှကိုယ့်ရဲ့ဘဝခရီးကိုအေဂျင့်ပျော်ရွှင်စာနဲ့ရှောက်လန်းနိုင်မှာဖြစ်ပါတယ်။ငယ်တော့ကဟိုတော့ရာသီလာရင်စိတ်တူစိတ်ဆူစိတ်လူမကြတဲ့အမျိုးသမီးတယောက်ကဒီသူ့အသက်ကြီးလာလို့သွေးဆုံတဲ့အခါမှာရောဒီစိတ်ပဲဆိုင်ရာဒီပို့ဖြစ်နေတာမှာ။အဲအဲ့လိုဒီဒါရိုက်ရယ်လေးရှင်းတော့မရှိဘူးပေါ့။ဒါပေမဲ့ဒီအမျိုးသမီးတယောက်ကငက
စရိုက်အရာပင်ကိုအကျင့်အရာသူရဲ့ aggressive ကဆက်ပြီးတော့ရှိနေနိုင်ပါတယ်သူဆုံးတဲ့အခါမှာခုနကမမပြောတဲ့ဟိုယောဂဘယ်လိုပြော symptom ပေါ့ emotional symptom တွေခံစားရတာတွေရှိတာပေါ့အဲ့တော့အဲ့ဒီမျိုးလူမျိုးမှာလုပ်ငန်းခွင်မှာဒီကိုယ့်ရဲ့အထက်အောက်ကိုယ့်ရဲ့လက်အောက်ငယ်သားလေးနဲ့တော်တော်ကောင်ကိုယ့်ရဲ့အထက်လူကြီးနဲ့တော်တော်ကောင်ဒီလူမျိုးပတ်ဝန်းကျင်တစ်ခုဖြစ်လာပြီးဟိဆိုရင်ကျွန်တော်တို့ရဲ့environment or working environment ကိုဟိုပျော်ပျော်ရွှင်ရွှင်နဲ့ဖြစ်အောင်ဟိုဘယ်လိုမျိုးကျွန်တော်တို့အနေနဲ့ပြုမူနေထိုင်သင့်လဲပါခင်ဗျ။ဟုတ်ကဲ့။အဲ့ဒါကြတော့သွေးဆုံးမီပေါ့နော်။မျိုးသမီးတယောက်ကသွေးဆုံးမီဆိုလို့ရှိရင်သွေးဆုံးနေဆိုတာကြတော့ခန္ဓာကိုယ်ထဲမှာ estrogen ဓာတ်နည်းပါးသွားတာပေါ့။ကိုယ့်ရဲ့ခန္ဓာကိုယ်ကထွက်တဲ့ estrogen ဓာတ်နည်းပါးသွားတာဖြစ်တဲ့အတွက်ကြောင့်ဒီတခြားဖြည့်ဆွက်ဆေးဝါးတွေပေါ့နော်။ဒီ estrogen ကိုဖြည့်ဆွက်တဲ့ဆေးဝါးတွေအဲဒီဖိုက်တိုအီစထရိုဂျင်ပလန့်အီစထရိုဂျင်ပေါ့အဲဒါမျိုးလေးတွေကိုဖြည့်ဆွက်စာလေးတွေစားပေးလို့ရတယ်ဖြည့်ဆွက်ဆေးလေးတွေတောက်ပေးလို့ရတယ်နောက်ပြီးတော့ကိုယ့်ရဲ့ mood changes တွေကိုနားလည်ပြီးတော့မှအဲကိုယ့်ရဲ့စိတ်ကိုလည်းပဲတည်ငြိမ်အေးစေအောင်နေပေးရမှာဖြစ်ပါတယ် environment ဖြစ်အောင်တောင်းတဲ့တောင်းအပီးယူမြတ်အောင်ဘယ်လိုမျိုးဒီအမျိုးသားထုတွေကိုဒီ environment နဲ့တဟဆာဆာဖြစ်အောင်ဒီလိုမျိုးအကျဉ်းလေးပေးပါဦးခင်ဗျာအမဟုတ်ကဲ့အဲ့ဒါကတော့အမျိုးသမီးရဲ့ nature နဲ့အမျိုးသား nature ကတော့လုံးဝမတူလေမတူတဲ့အခါကျတော့အမျိုးသားတွေအနေနဲ့ကျမတို့လုံးဝနားလည်ပေးပါလုံးဝကျမတို့ကိုကျင်နာပေးပါအဲဒီလိုမျိုးပြောရတော့ခက်တာပေါ့နော်ဒါပေမဲ့ကျမအနေနဲ့အကြံပေးလိုတာကတော့ကိုယ့်ရဲ့အမျိုးသမီးကိုယ့်ရဲ့ relation ကိုမေတ္တာနဲ့ကြည်ပေးပါတန်ရောစင်နဲ့ကြည်ပေးပါနှွေးထွေးမှုနဲ့နားလည်ပေးပါလို့လည်းပြောလိုပါဒီကနေ့ကျွန်တော်တို့ရဲ့အစီအစဉ်ကိုတော့ဒီကျွန်တော်တို့ရဲ့ Austria နိုင်ငံထုတ် product ဖြစ်တဲ့ Minofan ဆေးကနေပြီးတော့အဓိကကူညီပေးပို့ထားပါတယ်။ကူညီပြီးတော့ကျွန်တော်တို့ကိုဖြည့်ဆို့ပေးတဲ့မမကိုလည်းအထူးကျေးဇူးတင်ကြောင်းကျွန်တော်ပြောဆိုလိုပါတယ်။အထူးပို့ပြီးတော့ကျေးဇူးတင်တာကတော့ဒီ video file ကိုအမြန်ကြည့်ရှုအားပေးနေတဲ့ Z Fan Lady Facebook page ကအနေရဲ့ Minofan Facebook fan တွေအကုန်လုံးကိုအထူးကျေးဇူးတင်ကြောင်းပြောကြားရင်းကျမ်းမာပျော်ရွှင်တဲ့နေ့ရက်တွေကိုရရှိနိုင်ပါစေလို့ဆုမကောင်းတောင်းရင်ဒီကိုချုပ်လိုက်ပါတယ်ခင်ဗျာ။See from
caring for well-being.